ကျေးဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဖျားကြီးအမရပူရာမြို့မင်္ဂလာရိတ်တာဓမ္မယုံကြည်ပေါ်တွင်12ရက်12လ60ခု၌ဟောကြားဆုံးမတော်မူသောဘေးကြီးလေးပါတရားတော်အမေဘေးကြီးလေးပါဆင်းနေတာကိုလည်းကိုယ်တိုင်ဆင်းနေတာကိုကိုယ်တိုင်ကြည့်ပေါ်ရရရလည်းမပြောမဆိုလို့ရှိရင်သိမယ်မဟုတ်ပါဘူးဒါကြောင့်ဘေးကြီးလေးပါဆင်းဘေးဒီကာကနေတာသရုပနိဗ္ဗာန်အငုတ်သုံးမသေးသေးချာချာဖျားခင်ကိုယ်မြတ်ကြီးဟောတော့ကြောင့်ငါတို့ဒီဘယ်ဘေးဆင်းဒီဘယ်နေရာများရောက်နေပါလိမ့်မလဲဆိုတဲ့ဥစ္စာကိုဝေဖန်ပြီးဒီကာလကိုယ်တိုင်သိမှဘေးဆင်းရင်လို့ရှိရင်ဘေးလွတ်ရအကြောင်းရင်းနဲ့ရောက်တဲ့နေရာမကောင်းလို့ရှိရင်မကောင်းတဲ့နေရာမှကြောင်းကျင်တယ်ဘေးတင်တာဒီမှဘေးလို့ရပြည့်ကျင်နော်ရောက်တဲ့နေရာမကောင်းမှသည်မှနေရာွှေ့ကျင်တယ်ဆိုတာလည်းသုံးကြံပါပဲဒါကြောင့်ငမတို့ပါဠိတော်မှာဟောတာဒကာရမတို့သာတိပဲဆိုတာပြိသိရနေတဲ့ဘေးနော်ဒါဘေးတင်တဲ့ပုဂ္ဂိုလ်ကပြိသိရနေရတာပဲလို့မှတ်ပါဘေးတင်တဲ့ပုဂ္ဂိုလ်ကဇရာပဲဆိုတာပြိသိရနေမိလို့ဖြင့်မအိုကျင်ပါဘူးဆိုလို့ဒကာတိဒကာကျွဲတို့ကုလဘူးတို့ရပါမယ်မနာကျင်ပါဘူးဆိုရင်မရပါဘူးမသေးကျင်ပါဘူးဆိုရင်ဩဒကာဓမ္မတွေယခုငါတို့ဒီကားလို့ဖြင့်ဘေးတင်နေတာပါလားဆိုတာသိလာပြီဘာပဲတင်နေကြုံလို့မဲလို့ချင်းဇာတိပဲဇရာပဲဗျာတိပဲမရဏပဲဆိုတဲ့ဘေးလေးပဲတင်ဒီကလာနေကြတာဘေးတင်တာဒီမှာဘေးလွတ်ရပြည့်ကျင်ကြပါပဲဟုတ်ပါဘူး။ဒါမေးရတဲ့အခုဘေးပဲဘေးတင်နေကြပြီ။နေပဲမှာလည်းအခုဇာတိပဲကပြင်းပဲရောက်လာခဲ့တော့အမေဘုန်းကပြင်းပဲရောက်လာခဲ့တော့ဇာတိပဲကတော့လွတ်ခဲ့ပြီဇရာပဲနဲ့တွေ့နေရပြီ။ဟုတ်ပါဘူး။ရဘေးကလည်းပဲတည်းအောင်သူအရောက်ဖို့မလဲဆိုတာဥပအောင်လို့စဉ်းစားဖို့လိုတယ်။ဩအဲ့ရဖြာကအနာရောက်တဲ့စီကြအောင်လို့ဇရာဘေးကရောက်အောင်လိုက်ဖို့မှာပဲဆိုတာလည်းညင်းဖို့မလိုပါဘူး။ဒီဗျာဒီဘေးကလည်းသူဒီနာရင်ပဲဗျာဒီနဲ့ပဲသတ်သိမ်းပါလားဆိုတော့မဟုတ်သေးဘူးတဲ့သင်္မင်းထိုးအဲ့ရမှာကျုပ်တာဝန်ရှိသေးတယ်။ญาติเวทเนี่ยในปกวาระเสมนทั่วผู้จุตตาวันจิตเสเรสู่ปีกาละวินยะตกาธรรมฤดูยิชิไม่ชิไม่ย้วยอลงสงคงศีลดาศีลสมิอลงสงคงไม่ย้วยญาติก็แลมรณะละจ้วงโตเตเสียมาเวสู่ดาแลอำมันไปได้ให้บุญยะตกาธรรมฤยะคุပေးတဲ့လမ်းသွားနေကြတယ်ဆိုလို့ရှိရင်ဖြင့်အမှန်ပဲလို့သုံးဖြတ်ချက်ချ။ဇာတိဘေးကလွတ်လာပြီးတော့ခုဇာကျွဲတို့နေဥဒ္ဓဘုရို့ရှင်နေစွန်ဩဇရာဘေးရဲ့ရောက်ပြီ။ဇာတိဘေးရဲ့တစ်ခါတည်းရောက်ခဲ့ပြီ။ဆိုတော့အရောက်မပို့သေးလို့မရဏစီအရောက်မပို့သေးလို့ဒါတဲတဲ့ကြံရတာကို။အဲ့တော့ဘုရားနန်းလေးတဲ့ဒကာဓမ္မရေတရားဟောနေတဲ့ဘုန်းကြီးဒီကားလို့ရှင်ဖြင့်ဘယ်လေးပဲတဲ့မှာအကြံပြနေတယ်ဆိုလို့ရှိရင်မြေသူသူကြောင့်မှမလွဲပါဘူးဘယ်လေးပဲတဲ့မှာအကြံလျှောက်ပြနေကြတယ်ဆိုရင်လွဲသေးတယ်ဟုတ်ပါဘူးဩော်ဒါဖြင့်ဒီဘေးတွေဟာသူတောင်းอยู่ကောင်းကလားမတောင်းပြီးမอยู่ကောင်းဘူးလားဆိုတာလဲစဉ်းစားကြည့်ကြရအောင်ဇာတိကလည်းသစ္စာဖွဲ့ပြီးဒုက္ခသစ္စာဇရာကဒုက္ခသစ္စာဗျာဒိကဒုက္ခသစ္စာမရဏကဒုက္ခသစ္စာဖဲဆူတောင်းရင်ဒုက္ခသစ္စာရမှာမသိတဲ့ပုဂ္ဂိုလ်များတကယ်ကျေသိသနာစရာကောင်းတယ်။နဗျာပါလို့ဤဆိုလို့ရှိရင်ဇာတိဘိသသင်တော့မယ်။ဇာတိဘိသသင်လို့ရှိရင်ကျန်တဲ့သုံးဘေးကိုလွတ်အောင်ပြေးနိုင်မှာ။အကုန်မိခံရမှာပဲ။ဟောဒါကြောင့်ဘုရားသခင်ကိုရုဏာကြီးအလိုတော်သည့်တရားဆရာများကလည်းတယောဘဝေအတုကရံဝိယတ္ထဘောဆိုတဲ့အတိုင်းဘုံသုံးပါးဖြင့်ကွာထောင်ပြောင်းကြတာမင်းတို့ဒီမွှေ့ကျင်ပါနဲ့ဘုံသုံးပါးကထွက်ကြပါဆိုတာများဟောတဲ့မူလကအေးဒါရင်ညာလက်ကြည့်တော့မှယခုကိုနေရတာလွတ်လွတ်လပ်လပ်ဖဲလဲဖေးတဲ့နေတာပဲလားဆိုတာလည်းစဉ်းစားကြည့်ပါဖေးပင်ဖေးတဲ့နေပါလိမ့်မယ်
လေးပဲအမတင်သေးတဲ့ပုဂ္ဂိုလ်လည်းသိရမှာပဲသင်ပြီးတဲ့ပုဂ္ဂိုလ်တွေလည်းသင်ပြီးပုံပြီးလို့ဆုံးဖြတ်ချက်ချမှာပဲဒါကြောင့်ဘေးစီရင်ဘေးလွတ်ရာရှိပါရဲ့ဆိုတာအဇတိန်အဇရံအဗျာရိန်အမတန်ဆိုတဲ့နေရာလေးရှိသေးတယ်အဇတိန်ပြိဿရေနေခြင်းမရှိတဲ့နိဗ္ဗာန်အဇရံအိုခြင်းမရှိတဲ့နိဗ္ဗာန်အဗျာရင်အနာနှိမ့်ဆက်ခြင်းမရှိတဲ့နိဗ္ဗာန်အမတံမတရားဖြစ်တဲ့နိဗ္ဗာန်ဆိုတော့ဘေးရှိမှဘေးဘေးရဲ့ရောက်နေမှန်းဒီမှာဘေးလွတ်ရာကိုတက်တော့ခင်ဗျားတို့သွားခြင်းကြမယ်နော်ဒီတိုင်းသာဆိုတော့ချင်းဘေးမှမရှိတဲ့ပုဂ္ဂိုလ်တကားသေးဒီဥစ္စာပဲပြောတော့မှာမင်းတို့ပြောပြောသလိုဖြစ်ပါလိမ့်မယ်မင်းတို့ခွေးသားရလေပြောလေလေဖြစ်နေတယ်နန္ဒပါရလေးပြောလေးလေးဘယ်ကနေအမြင်ကျတဲ့ပုဂ္ဂိုလ်ကကြည့်လိုက်တော့ဩအဖြစ်ကလည်းလင်းဒသာရလည်းခွေးသားပြောစရာတကွမှမရှိပါရလားဆိုတာအမှန်တမ်းမသိချောက်ဘူးလားအဲ့ဒီမှာလည်းအရိယာမျိုးလုံးလေးတက်ပြီးကြည့်လိုက်တဲ့အခါကျတော့မှတို့ဘာပဲသိနေတယ်ဘယ်လေးပဲသိနေမသိသေးတဲ့ပုဂ္ဂိုလ်ကသိရမှာပဲတခါသိရဘယ်လည်းပဲသင်နေတာသိတော့ဘယ်ကနေကြည့်တဲ့အရိယာပုဂ္ဂိုလ်များကတော့ဩလင်းတာနဲ့ခွေးသားပြောနေတာဘူးရတဲ့ပစ္စည်းတွေရတဲ့ခွေးသားဘူးကိုယ်ကလည်းလင်းတာသဘောဖြစ်နေတယ်ဒီထဲပြောနေရင်လေဒီထဲပြောနေကိုယ်ကဘယ်သဘောဖြစ်တုံးရတဲ့ပစ္စည်းကဘာဖြစ်နေခွေးသေးကောင်သဘောဖြစ်နေတော့ဘယ်ကနေပြီးဒီကလာလူပညာရှိဒီကကြည့်လိုက်တော့အဲအခုလူတွေပြောပြီးဒီကလာနေကြတာလင်းတာပြောပြောနေတာကိုဆိုလို့ချင်းဥပါအောင်မလွယ်ဘူးတို့တော့ပြောပြမဲ့လူမရှိလို့ချင်းဖြင့်ကိုလည်းလင်းတာလို့မသိဘူးကိုရတဲ့သာသမီနေပစ္စည်းတွေလည်းခွေးသိကောင်းဖို့သဘောရဲ့လို့မသိပါဘူးအခုတော့တေချာများနဲ့ရှိတယ်မှာဘေးသင့်နေတဲ့ပုဂ္ဂိုလ်တွေလို့သိတော့ဘေးသင့်တဲ့အထဲမှာပြောပြီးဒီကလာသာလင်ကမရှိပါရဲ့နဲ့ပြောပြီးဒီကရနေတဲ့ပုဂ္ဂိုလ်ဟာလင်းတာခွေးသားရလို့ပြောသလိုဖြစ်နေလင်းတာဘာရလို့ပါလဲလင်းတာခွေးသားရလို့ပြောသလိုဖြစ်နေတယ်ဆိုတော့ဩမသိပြောမိုက်ပြောမလိမ္မာပြောဆိုတဲ့အသွားအားဖြင့်တိတ္တသမားတို့ခေါင်းပေါ်ရောက်မသိပြောမလိမ္မာပြောမိုက်ပြောဖြစ်ပါရဲ့ရသေသေးချမ်းသာတော့နော်အင်းလို့တော်ပါလားလို့ဘုရားရှင်ကိုရမေကြီးဟောလို့တခါဘေးသင့်နေတာမှမသိတဲ့ပုဂ္ဂိုလ်ဟာလင်းတာပြောပြောနေတာလင်းတာဘုရားမှာလွတ်ခြင်းတယ်ကျွတ်ခြင်းတယ်ဆိုတဲ့စိတ်လာဖို့တော့ခင်းနေအခုတော့ပြန်ဘေးသင့်ပြောပြီးဒီကရနေတာသိတော့အင်းဇာတိဘေးသင့်များတော့ဇာတိလွတ်ရရှားမှပဲသရဝေးသင့်များတော့ဘောญาติเวสิญญานတော့ญาติเวสิญญานတော့ญาติเวสิญญานတော့มรณะเวสิญญาเอกံဖြစ်နေတော့ဘောအခုတော့ဓမ္မရိယမရဏဘေးသင်းတော်မယ်ဆိုရင်ဆရာဝန်ရှင်ဓမ္မကအာကိုတော်တယ်မရဏမှလွတ်ရဖြစ်တယ်မကန်လမ်းမတော်ဘောအရောက်သွားပါတော့မယ်ဆိုတဲ့စိတ်ကမလာရာချွတ်တို့အမှားတော်ကုန်ကြီးတယ်လို့ပဲဆွဲချက်တင်ရမလာရာပါပါလိမ့်မယ်ဟာအမှားတော်ကုန်ကြီးတယ်လို့ဆွဲချက်တင်ရလိမ့်မယ်ဒကာဓမ္မကဒါပါကြောင့်လဲဆိုတော့ဘေးသင်းတာမသိတော့ကြောင့်ဘေးလွတ်ရမချတာပဲဘေးသင်္ဍာမသိသောကြောင့်ဘေးလွတ်ရမရှာတာပဲဆိုတော့ကြာကြွတော့ကြွတော့ထူလဲအားတယ်လို့ဆိုရင်ခံယူမဲပြခံယူမဲတဲ့ဒါကြောင့်ဒကာရမတို့ဘေးလေးဘေးသင့်နေတဲ့ဥစ္စာဇာတိစရာအမေဝန်ကောင်းတဲ့မှာအစားလည်းမစားရအဝတ်လည်းမဟုတ်ရဗျာကျင်းကြီးတွေလည်းဘောအမေကျင်းကြီးပေါ်လဲထိုင်ခဲ့ရသေးတယ်အမေစားတဲ့ခွေးအောင်မနဲ့ဒီကစားတွေကလည်းကိုကောင်းပေါ်မှာစီးပြီးဒီကကကြာရသေးတယ်အသက်ရှိပေါက်ကလည်းမပါလာဘူးဆိုတော့ဘာပဲသင်နေတာဒီကနေ့ပြန်မလဲနေနေရောင်ရင်းကျက်လာပြီးဒီကရနာလေနေနေဇံကျက်တွေခံရပြန်တော့လည်းစရာပဲသင်တာပဲနောက်ကြတာနေဘူးလေဘူးကြောင့်ပဲအဲ့ရဆရာကနာသီဆောင်သူအင်းဘန္နာအစရှိတဲ့စိုးပြန်တော့ဖြာရီပဲသင်ဒီကနေ့ဆရာတွေလက်လွတ်ရတော့မရဏပဲသင်ကျက်တည်းလာခြင်းကပြန်အစာမကောင်းအလည်းမကောင်းဆုံးမကောင်းဘေးထဲမှာသာဘေးပေါင်းနေတာချင်းမိတ်ဆွေကောင်းဖြစ်ပြီးပေါင်းနေရတယ်ဘယ်ပါ့မလားအဲ့ဒါကြောင့်ဘုရားဓမ္မတို့ခင်ဗျားတို့ကလူဘဝအရတော်တယ်ဆိုတာကတော့ဖြင့်
En er is aan van het zijn, zo die je boek, ja. Zijn ze dat je een beeld op bij hen? Ja, dat je een beeld op bij hen. Velo ja, Shaja Baro, Bevin, Leverden, Nibi. Velo ja, dat je niet Shaja Baro, Sure Diago. Velo ja, Lambia met Jarga, je bent daar. Kom hier, ben ik aan die weet, dan maar in Vesero. Zadi, wat is dat? Oh, Madilo, look what here, Valois, en dat dan ik. Dan ik de vader, Zadi, ja, wat. En die is alweer dat dan je bent, Ave. Waarom bij dan je bent? Madilo, dan nog, je dan Zadi, weet je, je doet een kongsemmer om het jou. ကဲဒီတရားမျိုးတွေကအမတန်နိဗ္ဗာန်ရတာသိမှာပြောကောင်းတယ်နော်ပါပါဘုရားအဲဒါပြန်တရားသိလို့ဒီဒုက္ခရပါလို့ဆိုတော့ဇာတိဝေသိရပါလို့ဤပါပါဘုရားဘာမသိလို့တောင်းလဲဒုက္ခသစ္စာမသိလို့တောင်းချင်အဲဒီတောင်းတဲ့သူ့တန်ကြည့်လာတော့ဇရာဝေကြည့်လားဇာတိဝေမရဏဝေ Jullie မယ်ဆိုတာလေဘုရားမပေးရဘူးသူစုကောင်းတဲ့ဒုက္ခနာလမ်းစဉ်တင်ပြတာပဲမပြကြဘူးဒီထဲကနေပြီးတခါတည်းတော့တခါကျတော့ဥလာဘုရားကဩဒီဒီဘဝနေဘာမရသေးလို့ရှင်နောက်ဘဝဟောကုန်ဒီကုန်ပြောင်းညံပြန်သေးတယ်ဆိုလို့ရှင်ပြန်မသိပြန်ဘူးမသိလို့ဘေးကိုတောင်းတာယူအောင်မှာပဲအဲဒါကြောင့် ဘေးလွရဒုက္ခသစ္စာမသိသေးနေကာလပတ်လုံးဘေးလွရရှာ냐တော့လေဘေးသာလင်ရမယ်ဆိုတာဆုံးဖြတ်ချက်ချပါဘေးလွရရှာ냐တော့လေဘေးသာရမယ်တခါသိဘောင်းကိုကျင်းတ်ပါဒါဖြင့်ဘာများရေးကြည့်ပါလိမ့်မလဲဆိုတော့ဘေးလွရကိုသိဖို့ရဟာလို့သစ္စာသိမှဘေးလွရသိ ဒုက္ခသစ္စာရှိရင်ဖြင့်နိရောဓသစ္စာဆိုတဲ့ဒုက္ခငြိမ်းတဲ့သစ္စာရှိသေးတာပဲဆိုတာသစ္စာသိမှဘယ်လိုရလဲသိတယ်။ဘယ်သိကျင်တဲ့သစ္စာသိမှပဲ။ဘယ်လိုရသိကျင်လို့ရှိရင်လဲ။ဒါကြောင့်သစ္စာမသိသံဃာရှိတယ်ကွာလို့ဘုရားတော်မူတာကြီးအပြင်တကယ်ကျွဲသေချာမှတ်ပြီးတော့မှတ်တယ်။အမှန်တမ်းမှန်တယ်။မှန်ပါဗျာ။မှန်냐ဘူးလား။မှန်ပါဗျာ။အခုကိုယ်ကိုယ်တိုင်တရားဓမ္မတို့ ပရိသေတနေခဲ့ရတယ်မလို့ဆင်းရဲကြအဝိဇ္ဇာဖုံးလို့မိ့ကိုမြို့တာဘူးအခုတနေ့ကျအုံမင်းရင်ရောပြီးဒီကာလာလာလိုက်ကြတယ်မျက်စိမောခါကိုင်းနှာဆိုင်နဲ့ဩမဟုတ်လိုက်တာသိကြလိုက်တာသူများပြောတာကိုတွေ့တာဟောကြအိယပြာကလည်းနာကျင်ရကြက်ရခဲရအင်းဒါလည်းအင်းဘေးစင်တာသူများပြောတာကိုတွေ့တာဟောကြသေကနေ့တွင်နဲ့ရှေ့အောင်မဲ့ရှင်နေသေးရမဲ့ ကျင်းနေတဲ့ကလည်းကိုယ်အေကံပါးပြီးဒီကလာနေတော့မလွယ်ရန်တွေ့ရမှာကလည်းမသိကြလားမသိပါဘူးဒါကလည်းသူများပြောလားကိုယ့်ကိုယ်ကိုယ်ပဲဆုံးဖြတ်ချက်ချပြီးသားလားမဟုတ်ပါဘူးငါပဲနင်းကမဆိုသိရမယ်ဆိုတာဆုံးဖြတ်ချဒီလိုသိရသားနဲ့ဒါရီဇာတိကဘေးပါပဲဇရာဘေးပါပဲဗျာဒီကဘေးပါပဲမရဏဘေးပါပဲလို့ဒုက္ခသစ္စာဘေးတွေသိနေတယ်လို့မသိသေးကာလပတ်လုံးတကယ်သိတူဒီဘဝမကောင်ဟိုဘဝပြောင်းကျင်တ
ဘေးသစ္စာမသိလို့ဘယ်လိုမှကြံဘေးသစ္စာမသိလို့ဆိုရလိုက်တာနော်ဘုရားခင်ကိုယ်တော်မြတ်ကြီးလည်းဘယ်ဘုံကြောင်းကြောင်းกว่าထောင်ကြတာပဲဘယ်ဘုံကြောင်းကြောင်းဩခင်ဗျားတို့ထောင်ကြောင်းစုပြင်ဗျာကိုယ်ကိုယ်တိုင်မတောင်းနဲ့ပါဘူးထောင်ကြောင်းစုပြင်တောင်းကြပါထောင်ကြောင်းစုပြင်ထောင်ကြောင်းစုပြင်အဲအဲ့ဒါထောင်မမသိတဲ့ပုဂ္ဂိုလ်ကလည်းတကယ်သိရထောင်ဖွဲ့ခြင်းနဲ့ဆိုတဲ့ဘောလာပါ့မလားဩဒါကြောင့်ဘုရားသခင်ကိုရမေကြီးကတယောဘုရားအရုဂရံဝိယဆိုတဲ့တိုင်တဲ့၃ပါးသောဘုံကြီးကနှောင်းရင်ကြီးกว่าထောင်ကြီး၃ခုกว่าသဘောကျကဲဘုံရောက်ပြန်တော့လည်းအင်းနတ်ပြေရောက်သွားတာအကောင်းဆုံးနတ်ပြေရောက်သွားတယ်ရောက်ရောက်ချင်းသာဒီဝိသန်ဒါရကြစရာဝိယဒါရကြပြာဒီဝိယဒါကြမရဏဝိယဩတဲ့ဘယ်ဘုံပြောင်းပြောင်းပေးသင့်တာကြီးပါလားဒါကြောင့်အာဇာတိန်ဆိုတဲ့နေရာသွားချက်စု
အဇရံဆိုတဲ့နေရာသွားမှာအဗျာရင်ဆိုတဲ့နေရာအမတန်ဆိုတဲ့နေရာဒါကသူဆရာတော်သမောင်းနဲ့တွေ့လို့ဒီသံလေးသွားရမှာပါပဲဖေဟာဆိုတာလေးပြောရသေးတယ်နော်ကိုရင်ကိုရနဲ့ကိုသားကိုသမီးနဲ့ပြောနေတဲ့ပုဂ္ဂိုလ်ကတော့အင်းဘေးစင်ပြီးပြောထောင်ထဲမှာပြောဘေးစင်ပြီးကလာတယ်ပြောနေတယ်ဆိုတော့မသေးကြဘူးလားထောင်ထဲပြောနေတယ်ဆိုရင်လူပုံထောင်ကြီးရဲ့မှာဗျာဩဒီလိုမသိတဲ့ပုဂ္ဂိုလ်တွေကြောင့်ဘုရားတွေပဲလို့ပွင့်ညာတော်လဲဒီထောင်ထဲပြောတဲ့ပုဂ္ဂိုလ်ဒီဘေးစင်ကမသိတဲ့ပုဂ္ဂိုလ်တွေဘယ်လိုဆွဲဆုံးမလို့တခါကျွဲအတော်ခင်းပုဂ္ဂိုလ်တိုင်းတောင်းမှကိုဆရာအမကောင်းကနေတိုင်းလွန်လို့လမ်းညွန်ပြနေတာတောင်းတခါကလေးကိုယ်ရင်ကိုရမြရောက်သွားတဲ့အခါကြော်သလိုလာပြီ။ဆရာမောင်နဲ့အမှန်တည်းလာနော်။ဒါကြောင့်ကဒီလိုနေရထိုင်ရလို့ရှိရင်တော်သေးရဲ့ကွာဆိုတဲ့တဏှာကမြဝင်မြချော့လိုက်ပြီ။ဘုရားဝင်ချော့လိုက်ပါ။တော်သေးရဲ့လူလေးဖြစ်ရညာတော်လဲသာဖို့တော့ဖို့မတော့မတမကြောက်မကြံနေဖို့တိုင်းဖို့လုံလုံချုံချုံနဲ့သွားဖို့သွားဖို့ကာဆတ်ရှိသေးတော့နဲ့လူတဲ့လူတဲ့ဘုံကိုစိန်ရွှေလေးတော်သေးရဲ့ဆိုတာအမှန်ဘေးစင်နေတဲ့လူကတော်သေးရဲ့များဖြစ်လာသေးတဲ့ဥစ္စာအဝိဇ္ဇာတန်ကျက်ဘယ်လောက်ကြီးတယ်ဆိုတာစဉ်းစားပါတော့အဝိဇ္ဇာတန်ကျက်ဘယ်လောက်ကြီးတယ်ဆိုတာစဉ်းစားမိဒီစံတကားကျေတစ်ခါသေးအိမ်ထဲမှာတယောက်ဖက်ပြုံးတဲ့အခါပါသေးတယ်နော်ကိုယ်အိမ်ကြည့်လိုက်ဒီအိမ်ကြည့်လိုက်တို့အိမ်ကပါသေးဆိုတာလေးနဲ့မျိုးတကားသစ်တို့ကပြုံးလိုက်ပြီအမှန်တောင်းကြနေတဲ့လူကဘာတော့ပြုံးတာပါကောင်းကြနေတဲ့ပြုံပေးစင်နေတဲ့ပုဂ္ဂိုလ်ကပြုံပါဘူး။ဟောဟူလာဘူးဖြတ်လိုက်တဲ့ဖြစ်ခြင်းမပြောဘူး။ငါ့ဘူး။အမဒါမသူစိတ်ထဲမှာဒီဥစ္စာဒီဘေးလေးဘေးကိုနားမလဲတဲ့ဖြစ်သစ္စာ၄ပါးကိုနားမလဲတဲ့ဖြစ်ဒီအခုပြောခဲ့တဲ့ဒုက္ခသစ္စာ၄ပါးကိုနားမလဲတဲ့ဖြစ်ကလည်းလိုက်သုံးရှိပါသေးကလားလို့ဆိုလို့ရှိရင်ညင်းဖို့မလိုတော့ဘူး။ဒါကြောင့်ရောက်ရမှာပြောတဲ့ဘဝကဏ္ဍကသမုဒယသစ္စာရောက်ရဘေးတဲ့ပြောနေရပါသစ္စာဘေးတဲ့တွန့်ချလိုက်တာကအဝိဇ္ဇာဘေးတဲ့အပြောခိုင်းတာကဆက်လိုက်တဲ့ဖြစ်ခြင်းဆက်လိုက်တဲ့ဖြစ်ခြင်းတရားဓမ္မတွေယန္တုနှစ်ယောက်တော့ယနေ့တော့ဖမ်းမိပြီဘေးတဲ့တွန့်ချလိုက်တာကအဝိဇ္ဇာရောက်ရမှာဘေးတဲ့မှာဘေးမသိအောင်ပြောခိုင်းတာကအဲဒါပြန်အဝိဇ္ဇာနဲ့တဏှာဆူကြကြတယ်သဘောကျဘယ်သူပါလိမ့်မယ်ဒါကြောင့်ဟိုရင်သွားကြည့်ကံသားနဲ့ပြုံသမီးနဲ့ပြုံရောင်းဝင်နဲ့ပြုံအเจ้าမင်းကြီးလိုရံဖြစ်ကြရရရဲမှာဒကာကျော်တာပဲရှိတာရံဖြစ်တဲ့ပုဂ္ဂိုလ်နဲ့အเจ้าမင်းကြီးလိုရံဖြစ်တာတို့လူများပြောသလိုမပြောရလို့ဆိုတဲ့အသေးပဲပါတယ်အဲဒါသူနဲ့ဘဝတဏ္ဍာကြောင့်ပဲဆင်တော်လို့ပါဘဝတဏ္ဍာသမုဒိယသစ္စာကြောင့်ဆင်ခြင်းတကယ်သေးရံဖြစ်တဲ့ငါလည်းသူများပြောသလိုမပြောရလို့ဖြစ်ရတယ်ရောက်ကြအသားနဲ့အဲခမမနဲ့ခမရောက်ကြနဲ့မတည့်ကြဘူးဒါတွေသမီးတွေနဲ့အရှင်းမပြေကြဘူးဟောပါဖြစ်တာတော့ဆိုသူများပြောသလိုမပြောရလို့သူများပြောသလိုဘဝတိုင်းပြောခြင်းတာကိုမပြောရလို့ဖြစ်ရတယ်ရံပွဲမဆုံးနိုင်ဘူးလားအဲ့ဒါတွေစဉ်းစားကြည့်တော့ဩမသိပြောပြောနေတယ်မရင်းငါပြောပြောနေတယ်လူပိုက်ပြောပြောနေတယ်ဆိုတဲ့အိဗာသစ္စာမသိတဲ့အချိန်ကစပြီးဒီကလားအခုပြောတဲ့လူပိုက်ပြောပြောတဲ့သုံးပြောဟာဖြင့်ဘယ်နည်းနဲ့မှမငင်းစံမအောင်မှန်းနေတယ်ဆွနေကြကောင်းပြီဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေအခုဘေးဘယ်ဘေးရှိပါလိမ့်ဘေးတဲ့ရောက်တွန်းချလိုက်တာကဘယ်သူပါလိမ့်ဘေးတဲ့ရောက်တဲ့ကဘေးမှမသိအောင်ပြောခိုင်းတာကတဏှာပဲ။ဩဒါကြောင့်လေယံနှစ်ယောက်တော့ခင်ဒကာဥလာဘူးမိပြီဗျာ။ဘယ်လဲတွန်းချလိုက်ကြတာ။အဝိဇ္ဇာကသစ္စာလေဒုက္ခသစ္စာမသိလို့သူတောင်းရဲ့။ဆိုပြီးအဝိဇ္ဇာကခေါင်းဆောင်လုပ်ပြီးဒီကလာမသိအောင်ဖုံးလုံးလိုက်တာကအဝိဇ္ဇာ။သူတောင်းလို့တောင်းလိုက်တာကတဏှာ။ဒါကရောက်ရမှာပြောခိုင်းတာကလည်းတဏှာ။သိလို့မနေဘူးလား။မနေပါဘူး။ဩခင်ဗျားတို့ဒီလူမိုက်နဲ့နှစ်ယောက်နဲ့ဒီတရားမိုက်နှစ်ယောက်တရားမိုက်နှစ်ခုနဲ့ပေါင်းစပ်ဆက်ဆံပြီးကြလားတသံနေရာလုံးနေခဲ့ရတော့တက်တော့ဒီမတိပြောနဲ့ထောင်ပြောပဲရှိတယ်ဘယ်လိုဆိုကြပါ
မသိပြောနဲ့ထောင်ပြောမှတပါပါရှိသေးတယ်အဲ့ဒါကြောင့်ဒီအရမတို့ဘယ်သောကာလမှာဖြစ်တို့မသိပြောလဲမဖယ်နိုင်တပည့်ကြမသိပြောမဖော်နိုင်တော့ဘေးလွတ်ရာရှာပါ့မရှာပါဘူးထောင်လွတ်ရာကိုကြံစီပါ့မကြံပါဘူးအဲ့ဒီမကြံစီနိုင်တာကလည်းတဏှာဆွမ်းရည်တတ္တိထောင်ကြလိုက်တဲ့ကဝိဇာကပြောခိုင်းတာကတဏှာကဆိုဖြင့်ဒီစိဉ္ဇာကြောမွဲမှာတော့ဖြင့်လူရဲ့ကျွေးရဲ့မရှိပါဘူးရှိသေးရဲ့ထောင်ကြလိုက်တဲ့ကထောင်ထဲပြောခိုင်းတာကအင်းဘေးရဲ့တွန်းပို့လိုက်တာကဘေးရဲ့မှာဘေးမသိအောင်ပြောခိုင်းတာကကဲဒီကသက်ဒီလက်သက်မြောက်ကိုမေ့အောင်မဖမ်းနိုင်တဲ့ကာလပတ်လုံးတွင်ဒီကကျွေးတဲ့ကိုကျိုးနေတော့မရှိဘူးယခုတော့ပြန်တရားဓမ္မတွေဒီလက်ပင်မြောက်မိပါဗလားမိပါဗျာဆောင်းကြတာဘယ်လိုပါလဲမိပါဗျာဘယ်သိအောင်လုပ်တာမိပါဗျာအဝိဇ္ဇာပဲနော်ဆောင်းကြတာဘယ်လိုလဲမိပါဗျာအဲသူ့ကြောင့်ကျွတ်ဆောင်းကြတာသူကလူပြေကောင်းမကွာလူပြေဒုက္ခသစ္စာဖုံးပေးလိုက်တော့တရားရဲ့လူပြေတွေကျွတ်ဖုံးချလိုက်တယ်အဲ့တော့လူပြေဒုက္ခသစ္စာဖုံးလို့ဖုံးချပြစ်တာဘောလို့ဆိုခြင်းအဲထောင်ကြိုက်ကြဘုရုဆုံးဝိသနာပါဘုရားတပည့်ကြဘေးနဲ့တွန်းပို့လိုက်တာဝိသနာပါဘုရားခါထောင်ထဲပြောဘေးနဲ့ပြောခိုင်းတာကဝိသနာပါဘုရားအဲဒီကသေးလက်သက်မြောက်တော့တွေ့ပြီဒကာဓမ္မတို့ပါတွေ့တော့လက်သက်မြောက်တော့တွေ့ပါပြီတဲ့အဲ့ဒါယနေ့ကစပြီးဒီကလာပြုံးမဲ့ကြရင်စဉ်းစားစမ်းပါနော်ဟာဘေးနဲ့ပြောတဲ့အယူလားဟာလို့ပုဂ္ဂိုလ်ကမေးထောင်ထဲကျနေတဲ့အယူလားဟာနင်ပြုံးနေမှုပဲနဲ့နင်ပြုံးနေတာလွန်လာကြည်လားဟာလို့အခုဆရာသမားကနှီးပေးသဖြင့်အဝိဇ္ဇာတဏှာတန်ကျက်မှမလွတ်သေးတဲ့ပုဂ္ဂိုလ်ပျော်ပြီးဒီကလာနေတာထောင်ထဲပျော်ဖေးထဲပျော်ဆိုတော့ဥပအောင်ဟုတ်မှာဟုတ်ကဲ့လားမှန်ပါဗျာရှင်းကြရှင်းပါဒါပြန်ရင်ဒီတရားကြီးနည်းနည်းနည်းပဲပြောရတော့မယ်တဲ့လူရဲ့ကြည်သေးချာချာတော့မယ်သောတော်လူရဲ့ကျွေးရဲ့ကိုပြောတာကဘယ်တော့မခက်ဘူးမျက်စိနှကွင်းမွေးကလေးကအလင်းမရတယ်ဝန်းတဲ့ကလေးကအလင်းမရတဲ့ပုဂ္ဂိုလ်ဖြစ်သောကြောင့်ဘေးမသိတာဘေးပေါ်ပြောရတာကကြားတယ်ထောင်ထဲကျနေတာကြာမှမသိအောင်ပြောရတာကလည်းကြားတယ်တဲ့ဒါင်းသာဖြင့်အခုဘေးလေးလေးသိနေပဲဘေးလေးလေးသိနေရတယ်ဒကာဓမ္မတွေဘယ်နဲ့ကြောင့်သုံးလို့လက်တယ်ရှာချက်လက်ကဲရှာကြတော့စဉ်းစားကြည့်ပါလားတဲ့ဒီဘက်ကလာခဲ့အတိတ်ဘဝကလွန်ခဲ့တဲ့ဘဝကပေါ့ဗျာလွန်ခဲ့တဲ့ဘဝကသစ္စာမသိတဲ့အဝိဇ္ဇာခေါင်းဆောင်လွန်ခဲ့တဲ့ဘဝကဩအဝိဇ္ဇာကသစ္စာမသိတော့ဒီဒုက္ခသစ္စာဒီ၄ချက်ကိုပဲမသိအောင်ပဲသူပဲဖုံးလွှမ်းထားတယ်သူပဲအုပ်ချုပ်ထားတယ်သူပဲကာကွယ်ထားတယ်ဆိုတော့ညင်းဖို့လိုသေးလားအဲဒါအဲ့ဒီပုဂ္ဂိုလ်ဇုံလုံးကမဖြစ်သေးဘူးလားဖြစ်ပါလားဖြစ်ပါပါဘုရားနောက်ဘဝကဇုံလုံးကနေကားလို့ဆိုရင်ဖြင့်သွားမိသွားရသွားရပဲဆိုပြီးသင်္ခါရပေါ်လာပါဘုရားသွားမိသွားရလုံးမိလုံးရလုံးပါဘုရားလုံးတော့အဝိဇ္ဇာဖြစ်เสียပါဘုရားဩအဝိဇ္ဇာကဇုံလုံးကဇုံလုံးကမို့သွားမိသွားရသွားလိုက်တော့ဘုဘဝတောင့်တတဲ့ဇာတိဘေးတွေရမယ်ကုသိုလ်တွေပြုဓာတိဝေးတွေမရရအောင်အရယူခြင်းနဲ့သံဓာတနာနဲ့တောင်းတောင်းလိုက်တဲ့အခါကျတော့ပထမဇာတိဝေးဓာတိဆိုတဲ့သင်္ခါရပစ္စယဝိညာဏံဆိုတာဇာတိပါပဲသင်္ခါရပစ္စယဝိညာဏံဆိုတာဝိညာဏဆိုတော့ပရိသေဝိညာဉ်ဟုတ်ရအဲပရိသေဝိညာဉ်ဆိုတော့ပရိသေဝိညာဉ်နဲ့နေတာမဟုတ်ပါဘူးပြင်သောကာရဘုံမှာခန္ဓာ၅ပါးနဲ့အတူတူဖြစ်ပါတယ်သဘောပါတောင်းပြီဒါဖြင့်ဘယ်လေးပဲဘုရားကြောင့်တက်လာလဲမလို့ဆိုတော့လုံလုံကလမ်းသွားလွဲလို့ဖြစ်ရသည်ပါဗျာဒါကြွယ်ဆုံးပြည့်စစ်ဆရာကဒီကဝိဇ္ဇာကဇုံလုံကဒီကန်းတဲ့ပုဂ္ဂိုလ်ကသွားမိသွားရသွားလုံးမိလုံးရလို့တော့ပုံညာဝိသင်္ခါရဆိုတဲ့ကုသိုလ်အပုံညာဝိသင်္ခါရဆိုတဲ့သူတောင်းဘုံဘဝတွေတောင်းချလိုက်တဲ့နိဗ္ဗာန်ရှိရင်လည်းမတောင်းဘူးဒါကြောင့်သင်္ခါရပြည့်စရာဝိညာဏဆိုတဲ့ဇာတိဖေးလာတဲ့ပေါ်ကြသင်္ခါရပြည့်စရာဝိညာဏဆိုတဲ့ဘာပဲသင်ပါလဲဟောဇာတိပဲသင်တော့ပြည့်လို့ဆိုသေးလားဇာတိပဲဇာတိပဲမရဏပဲဟောဒါဖြင့်ဓမ္မတို့
ဝိဇ္ဇာသင်္ခါရပဲဟိဘယ်လိုမှကြမ်းဝိဇ္ဇာသင်္ခါရပဲဆိုတာသဘောကျဒါဖြင့်ဒီဝိဇ္ဇာနဲ့သင်္ခါရမချုပ်သေးကာလဘာလို့ဓာတိပဲချုပ်မှာမဟုတ်ပါဘူးသရဝေဇာတိပဲမရဏပဲဒါဖြင့်ဝိဇ္ဇာသင်္ခါရချုပ်မှနေရာကြမယ်ဝိဇ္ဇာချုပ်တော့ဝိဇ္ဇာဥဒ္ဒဘာတိဖြစ်တယ်သင်္ခါရချုပ်တဲ့ခါကျတော့အသင်္ကတသွားဖြစ်တယ်သဘောကျကောင်းပြီဒါဖြင့်ဘုရားဓမ္မတို့ဒီရေးဟာမနေ့ကတော့မိုက်ပုံရှင်းတာပါယနေ့တော့ပြန်မိုက်တာကိုရှင်းဥစွာပြပြီလင်္ကာဘူလမ်းကိုပြတော့မယ်ခိုင်းအာရုံတရားဘောလုံးဘုရားဓမ္မတို့ဒီနေ့တရားကိစ္စိုက်ပြီးမှတ်ပါဘယ်လိုပဲသင်တာဘုရုကြောင့်လို့ဝိဇ္ဇာသင်္ခါရကြောင့်ရှင်းညာမျက်စိမမြင်တဲ့လူလမ်းသွားလို့ဟောဒီမှာချော်လဲပါမျက်စိမမြင်တဲ့လမ်းသွားလို့ပြိတိအမူအောင်းတဲ့ကိုချော်လဲတာပဲမျက်စိမမြင်တဲ့လူလမ်းသွားလို့ဒါဖြင့်ဝိဇ္ဇာသင်္ခါရကြောင့်ချော်လဲတဲ့ဇာတိဘေးသင်ဝိဇ္ဇာသင်္ခါရကြောင့်အဲချော်လဲလို့ရှိရင်ဖြင့်အနာမရပါမလားဆိုတာသင်္ခါကြည့်ပါရိမ့်ရိုင်နေပါမလားဆိုတဲ့ဇရာဘေးကမသိရဘူး။ချော်လဲလို့ရှိရင်တခုခုတော့ဖြင့်ဒကာဓမ္မတို့ဥမဲမစွန့်တော့ဖြစ်ရတော့။ဥမဲမစွန့်လဲလို့ရှိနေချင်းဖြင့်နာမဲမစွန့်ရလည်းလားတော့။သိမဲမစွန့်ရလည်း။ဩဘယ်နဲ့ရောက်ပါလိမ့်မလို့ချော်လဲမလို့။ချော်လဲတာဘယ်နဲ့ကြောင့်လဲပါလိမ့်မလို့ဆိုတော့ဉာဏ်မမြန်လန်းသွားလို့ဘယ်နဲ့တော့ပေါ်ကြ။မျက်မနှင်ဆိုတာအဝိဇ္ဇာသင်္ခါရကလမ်းသွားလမ်းသွားလို့ဇာတိဘေးသင်ပြီးချော်လဲရချော်လဲတဲ့ဒီဘက်မှာအနာရဒီဘက်မှာအနာရလို့အိုင်းမာရီထပြီးဒီဘက်သေဖို့ဝင်ရအကောင်းကိုပါသေးညာနဲ့နှာထောင်မှညာနဲ့နှာထောင်မှဒါပရိစ္ဆေမှုဘကိုအတူနဲ့ရှင်းပြတာလို့မှတ်လိုက်ကြစမ်းပါအဲဒါဖြင့်မျက်မနှင်ကအဝိဇ္ဇာသင်္ခါရကသွားမိသွားရသွားဝိညာဏကချော်လဲဒါကတော့ဖေးပြင်မပြင်သေးဘူးလားဒါဖြင့်ဖေးပြင်ပါပြီဖေးပြင်တဲ့ပုဂ္ဂိုလ်ဒီကားလို့ဆိုလို့ရှိရင်ဖြင့်အနာရလို့တခါတော့ငန်းနေမနေကြွအနာရတာကဇရာပေါ့ဗျာငန်းနေမနေကြတာကဖြာရီပေါ့သေးသမားလက်လက်ရတာကမရဏဩကျွတ်တသံတရားလုံးမှာဖြင့်မျက်စိမမြင်လန်းသွားချော်လဲအနာရငန်းမကြွပြီသေဘွေးကြည့်ဝင်ရတယ်ဘုရင်ကပြန်ပေးမဲ့လူကိုမလာဘူး။နင့်နာလိုက်တဲ့တကားကျွေး။သေးသေးချာချာတကားတော့မှလည်းညာနဲ့စဉ်းစားကြည့်တော့မှငါတို့နောက်ဆုံးကဗျာဘယ်လိုအခြေအနေမျိုးဆက်ခဲ့ပါလိမ့်မလို့ဆက်ကြိုးလေးမန္တတေမြတ်ဖြစ်ခဲ့လေရောလား။ဒါဖြစ်တော်ဖြစ်တာကတော့ဖြင့်ပုဂ္ဂဏီနဲ့ဆိုရင်ဖြစ်ရှင်ဖြစ်မယ်မဖြစ်ရှင်မဖြစ်ဘူး။အေကံဖြစ်ခဲ့တာပြောရရစီဆိုတော့ဘုရားကမျက်မမြင်လန်းသွားချော်လဲပဲကွာ။သဘောကျ။မြန်မြန်လမ်းသွားချော်လဲတော့အနာရအနာရတော့ငမ်းမကြွငမ်းမကြွတော့သေဘောဝင်ဒါပဲပြည့်စုံခဲ့တယ်ပေါ်ကြတိုင်းဒါဖြင့်ဒီဘောမှာမကြွလို့ရှိရင်ဖြင့်တရားဓမ္မတို့ဟောဒီကအဝိဇ္ဇာကကိလေသာဝောဟောဒီနှစ်ခုကကာမဝောဟောဒီလေးခုကဝိပါကဝောဘောသုံးပါးလာတဲ့သဘောကြဒီအဝိဇ္ဇာကဘာဝောပါလိမ့်ဟောဒီအရှင်ဒီမျက်စိမြင်လမ်းသွားတဲ့နှစ်ခုကဘာပါလဲဟောဒီလေးခုကဘာတော့ဩခင်ဗျားတို့ကျွတ်တော့ဝတ်ကောင်မှဟုတ်ပါရဲ့လားဒါကသိရှင်းသွားပြီရှင်းသွားပြီရှင်းသွားပြီတရားဓမ္မတို့ဩတော်တော်ရေးကြည့်တဲ့တရားပါလားဆိုတာဥပါဝင်နာရှိကြီးနဲ့ထောင်မှနော်တရားဓမ္မတို့ဘေးသင့်တာသေးကြဘူးလားဒီဟုတ်အရုကရံဝိယဆိုရတဲ့ဝတ်တင်တာရောသေးကြဗလားဩဘာကြောင့်ဒီပေးသင်ပါလိမ့်ဘာကြောင့်ဒီဘုမချွတ်ပါလိမ့်မလို့တခါသက်စဉ်းစားလိုက်တော့မှအမျက်ရှိမမြင်လမ်းသွားလွဲလာတကူဗျာမျက်ရှိမမြင်တဲ့ပုဂ္ဂိုလ်ဟာမျက်ရှိမမြင်တာဝိဇ္ဇာလမ်းသွားလဲတာကသင်္ခါရသဘောကျမျက်ရှိမမြင်လမ်းသွားလဲလိုက်တာချော်လဲတဲ့ဘွဲနဲ့ကြီးတွေ့သဘောကသွားပြန်တော့ဘယ်သူပဲနဲ့ကြောင့်ပါလိမ့်ညာမျက်စိမမြင်တဲ့ပုဂ္ဂိုလ်ကလမ်းသွားနေတော့ချော်လဲတဲ့ဘွယ်ကြီးတွေ့ရတကယ်ချော်လဲတဲ့ဘွယ်ဘယ်တော့မှတွေ့ဘူးလဲ
เอ็งดาเป็นบ่รู้ว่าเมษินนครแล้วไม่อยากให้กูบ่เอ้ดีกะแล้วไม่อยากเลยရှင်เพียงกูจูจีแน่บ่ดีกะแล้วไม่อยากหิงบ่จ้ะก้องนี้ดาเป็นธรรมะรู้เพรอมาชาติทุกข์ทิศสาโลเลยไม่ติอยู่สระทุกข์ทิศสาโลเลยญาติทุกข์ทิศสาโลเลยมรณะทุกข์ทิศสาโลเลยฉันน่ะจะไม่ติบาลงโกกว่านอกบัวก็ส่งนูกันตั้วจําเลยตั้วมีตั้วอย่าตั้วลาแก่แต่ตังคาระเนี่ยตั้วแก่แล้วตั้วลุช่อแล้วတော့แลกูท้องษาเนี่ยช่อแล้วเด้ลูกก็อ้อมแม่นี่ล่ะเว้ยช่อมาแล้วเนี่ยชื่อบ่มีอ่ะบ่รู้เลยกูไม่ติบาลเวรนี่มันต้องธรรมะด้วยดีบัวยောက်ล่ะแล้วแม่ชีนี่คนก็อเล่นไม่อยากผู้บัวแล้วก็แม่ชีนี่คนก็เล่นไม่อยากเลยตั้วมิตั้วอย่าตั้วไปดีช่อเลยช่อเลยไอ้เฉยมาแม่ชีช่อเลยโตกะทันยาได้ไอ้เฉยแม่ชีนี่คนก็เล่นอย่าบาล่ะเสร็จแล้วกัลยาณมิตรสุรโขงเนี่ยไม่ช่วยอย่างช่วยเลยช่อเลยไปกาลทันยาณีตรงกูเมียนๆแม่ชีนี่กูเป็นแม่เสียเมียนๆใช้ใช้บาမကြင်သေးတဲ့ကိုရိုးကြီးနဲ့တာတော့ဖြင့်ပြောစရာမရှိတော့သဘောပါကြလား gain ဒါဖြင့်ခင်ဗျားတို့ကိုယ့်အိမ်ကိုရာကိုယ့်အယောင်းဝယ်နဲ့ကိုပြည့်စုံတာလေးဟာတကားအစ်စ်ဘာမှမဟုတ်ဘူးဆိုတာသိချာသောထောင်သေးပြောဘေးသင့်ပြောပါပါလိမ့်မယ်သေးသေးချာချာညာနဲ့တွေးမှတခါကျွေးတော့ကအင်းကိုအကြောင်းလေးညှို့နေတယ်တခါတည်းတို့ကအကြောင်းလေးညှို့နေတယ်ဆိုတော့တော်ပါသေးရဲ့ဖရာလို့ပြောသွားမလို့နေတော့တော်ပါသေးရဲ့ဆိုတဲ့အတန်ထွက်လို့ရှင်ဘေးသင့်ပြောပဲသဘောကျအင်းဆောင်းလေးပြောဆောင်းလေးပြောလဲမှန်တာပဲဘေးသင့်ပြောလဲမှန်တာပဲဒီဥစ္စာအမှန်တရားဆိုတဲ့ဥစ္စာကတော့သစ္စာကိုဇာတိဘေးစရာပဲမရဏပဲဗျာဒီမရဏပဲကြောင်ပါဘေးတွေပဲအင်းဟုတ်တော့ပါရီကဘေးလေးပဲသင့်နေတယ်ဆိုတော့ဒီတွေကပြောလို့ရှိရင်ဘယ်နဲ့တော့ညာအမှန်တော့ဆိုရဘူးလားဘေးသင့်နေတဲ့ပုဂ္ဂိုလ်ကပြောတယ်ဆိုတော့ခမရတို့တောင်မှလူမားအနေနဲ့ထပြုံးတဲ့အခါကျတော့သေကံကြီးပြုံးထမရဲ့အင်းသေကံကြီးမှသုတ်ဆက်တဲ့သဘောထမရဲ့ဒီဘယံမရာဒကာရသူဒီသတိလွတ်ပြီးပြုံးတာထမရဲ့မသိညာဘူးလားဒီတောင်ကမတက်ဘူးထင်တဲ့လူကများထားများပြုံးနေတော့ဥပအောင်တို့ကကဲခတ်တော့ဒီတိုင်းမခတ်ပြီဘူးလားအင်းဒီကံကြီးပြုံးမှာကွာတဲ့ဥစ္စာမင်းတို့မျောလင်းကြမရှိပါဘူးဒီမှာလည်းခင်ဗျားတို့လည်းသားလေးနဲ့ပြောလိုက်သမီးလေးနဲ့ပြောလိုက်ပြည့်စည်လေးနဲ့ရတိုင်းနဲ့ပြောလိုက်တိုက်ကြကားလေးနဲ့ပြောလိုက်စင်ကြွေးလေးနဲ့ပြောလိုက်ဟောပါတော့ဆိုဖြေပင်ပြောနေတာဟိဒီကံကြီးဟုတ်လားဒီတဲ့မရေကြာမရေကြာကံကြီးကိုသိပ်ပြောလိုက်တဲ့ရှင်ဟိဆိုလိုက်ရင်တော့အဲ့တော့ခမရစ်တက်တို့မှာဖြင့်ကလျာဏမိတ်္တကလျာဏကကောင်းတာမိတ်္တကဆွေခင်မောဘုလိုမိတ်ဆွေကောင်းတင်ကကောင်းတယ်မှာမတွေ့ဘူးရှင်ဖြင့်ဒါဖေးသင့်ပြောပဲဟောင်းလဲပြောပဲဒါကကျွဲဆိုလိုက်ပြန်အဲ့ဒါအားလုံးတရားနာကြတဲ့ဓမ္မတွေကอ๋อปยงจิงปยงจิงบ่ฮู้ได้บ่ล่ะหลุยจุยเตชามาปยงจิงปยงจิงบ่ล่ะสู่ดาวทุ่งแจ่จิชะบ่อะคู่เฉยมาဖြင့်ยูเปียวอั้นเปียวมะตะบ้าบ่าวบ่าชิชิตะบ้อป่าจ้ะกายินดาဖြင့်ดีท่องชะเลยลูกบรูหาเลยมะแลลูกเม้ได้คาจ้ะดาဖြင့်แม้จิไม่เห็นในอวิชชาเนี่ยသွားမိသွားရသွားတဲ့သင်္ခါရနှစ်ခုသူတို့လက်တယ်ပဲပေါ်ကြဝိဇ္ဇာနဲ့သင်္ခါရဘာတော့ဘယ်သင်အောင်လုပ်ကြလဲသူတို့ပဲထောင်ထဲမှာနေခိုင်းတာလဲထောင်ထဲကြောက်မှာသူတို့လိုက်ပြီးဒီကလာပြုံးနေဆိုပြီးဒီကလာအရန်ပြုံးခိုင်းတာတော့သူတို့တတ်ကြရတယ်ထောင်ကြရတာမကြောက်မှမသိဘူးစိတ်စဉ်ကြကန်ဤတော့ပြုံးနေအောင်ဟာဒီကန်ဤတော့မြင်သားမြင်မှားလိုက်အောင်မြတ်သားသမီးတွေကသူတော်ကောင်းကြီးတွေပြည့်စုံကြတယ်ဒီရှာရတဲ့ကလေးတွေဆိုပြီးဒီကလာထပ်ပြုံးပြုံးပေးခဲ့ဦးမှာအမလေးလွန်လာကြည်လားနောက်ဘဝထောင်ချိုက်ကြတဲ့ဝိဇ္ဇာသင်္ခါရဒီဘဝဒီကံကြီးအစမ်းတော့မလို့လာတာလဲရောတကကျွဲရန်သူကြီးဆုံးတော့ယနေ့ဖမ်းမိတာပဲမိသေးဘူးလားအောင်ပြီဒါပြန်ဝိဇ္ဇာကဝိဇ္ဇာဖြစ်ရမယ်သင်္ခါရကအသင်္ခါရဖြစ်သင်္ခါရကအသင်္ခါရဖြစ်
ဟဲအဝိဇ္ဇာကလည်းဘုသင်္ခါရကအသင်္ခါရဖြစ်ရတော့မယ်ဆိုတော့ဒီနှခုကျွတ်တို့ဒီတောင်းပြန်လုပ်လိုက်လို့ရှင်းဖေးလို့ပြီဟောင်းလို့ပြီဆိုနိုင်ရဘာကဘာဖြစ်မှဆိုတဲ့ဥစ္စာယနေ့အဆုံးဟောတော့မယ်ဒကာဓမ္မတွေသတိထားပါအဝိဇ္ဇာကဘာဖြစ်ရသင်္ခါရကသင်္ခါရကလည်းအသင်္ခါရမပြည့်ပြည့်နိုင်အောင်ကိုလို့ရမယ်ဒီတောင်မချနိုင်အောင်လို့ရမယ်ဝိဇ္ဇာကလည်းဝိဇ္ဇာဖြစ်ရမယ်ဆိုတော့မျက်လုံးမြင်ရမယ်မျက်လုံးမြင်တဲ့ပုဂ္ဂိုလ်ဒီလမ်းပြောက်သွားနိုင်တဲ့သင်္ခါရဖြစ်အောင်လို့ရတယ်မလို့ရဘူးလမ်းပြောက်သွားနိုင်တာကတော့ဗျာအသင်္ခါရဖြစ်မှာပဲမပြည့်ပြည့်မှာပဲလမ်းပြောက်ဖြစ်တော့မယ်ဆိုတာသဘောကျအဲဒီဟောတဲ့တရားဒီဝတ္တကုသိုလ်တွေကိုဆိုသည်သူတော်မှားကိုဝတ္တကုသိုလ်လုပ်ပြီးသူတော်မှားကိုဆိုသည်တပည့်ကြဘုဝတ္တကုသိုလ်မျိုးကိုဆိုသည်လို့ဒီလိုမြင်တယ်ပြန်မလားခိုင်းတာဖြင့်တရားဤကုန်းချုပ်ဖို့နေပြီ15မိနစ်ပဲကျန်တော့အဲ့ဒီတော့ဓမ္မတွေကအဝိဇ္ဇာကဘာဖြစ်ရမလဲငင်းသင်္ခါရကဟေးဒါဖြင့်အဝိဇ္ဇာနိယောဓသင်္ခါရနိယောဓဖြစ်မှကြိုက်မယ်ဝိဇ္ဇာနိယောဓဝိဇ္ဇာနိယောဓသင်္ခါရနိယောဓဖြစ်မှာဝိဇ္ဇာသင်္ခါရ၆မှာဝိဇ္ဇာအသင်္ခါရပေါ်ကြဝိဇ္ဇာ၆တော့ဝိဇ္ဇာဖြစ်မယ်သင်္ခါရ၆တော့အသင်္ခါရဖြစ်မယ်ရှင်းကြခိုင်းဒါဖြင့်နောက်ဘဝက၆တာတော့စိတ်တို့မတက်နိုင်တော့ဘူးစိတ်တို့ကလည်းအကန်းသွားသွားလို့ဟုတ်လားအကန်းဒီသွားမိသွားသွားလို့ချော်တော့လဲနေချော်လဲတဲ့နေရာမှာငါချော်လဲတာဒီအကောင်းလဲလားဆိုးလဲလားဆိုတာကိုယ့်ကိုယ်ကိုဝေဖန်ဖို့ပဲရည်ရှိတော့သဘောကျကိုယ့်ကိုယ်ကိုဝေဖန်ဖို့ကလည်းဇာတိဘေးစဉ်တုန်းကဝေဖန်တယ်ဟောဒီဇရာဘေးနဲ့ဇာတိဘေးမရောက်ခင်ဇာတိဝေဖန်ရမှာဇရာဘေးနဲ့အဲဇာတိဘေးနဲ့ဇာတိကတော့ဇရာဘေးနဲ့ဇာတိမရောက်ခင်တော့ဇရာဆိုတာကအိုတော်ဘူး။ယာရီဆိုတော့ဗိမင်းနဲ့အဲတော့ဗိမင်းနဲ့မှလည်းလမ်းချမယ်ဆိုရင်မတွေ့ပါဘူး။အဲတော့အိုတော်ကိုမလဲခင်လမ်းချပါဆိုတော့ခမရတို့ကတရားနာနိုင်လို့ဉာဏ်နဲ့ရှားလိုက်။ရှေ့အချိန်မရှိဘူးလို့ဆုံးဖြတ်ချက်ချပါ။ရှေ့အချိန်ရှိသေးလား။အဲဒါခမရတို့တုတ်ကြီးတုတ်ပြလုပ်ပါလို့ဘုန်းကြီးကသူတရားကိုတုတ်ကြီးတုတ်ပြလုပ်ပါလို့ပြောတယ်လို့မထင်နဲ့။သူတရားသုတိတုတ်ပြလုံးစင်ခြင်းလို့လို့ခင်ဗျားတို့ထင်ရင်မိုးကျုပ်စ်တားတယ်ခင်ဗျားတို့ဆိုလိမ့်မယ်ခင်ဗျားတို့ခန္ဓာကိုယ်ကဒီပြေးနေလို့မြန်မာလို့ပြောတာသဘောကျခင်ဗျားတို့ခန္ဓာကိုယ်ကစရာတော့ဖယ်ပြေးနေသူကလဲမဲ့စီစီပြေးနေတာတကားကျွဲရအဲ့ဒါမလဲခင်လေဘုန်းကြီးကကြောင်းပေးရတယ်ဒီကလေးကတော့ဘာမှသိတဲ့ကလေးနဲ့မတူဘူးပြေးပြီးပြေးရပြေးနေတာပဲခင်ဗျားတို့ကတမန်လေးတောင်းပြီးသေးလိုက်တောင်းပြီးကမန်လေးပြန်လိုက်မင်းပြေးပြီပြေးရပြေးနေတာမထဲသေးကောင်းကောင်းတော့မကောင်းမကောင်းတော့ပြေးနေတာပဲခင်ဗျားတို့ပြေးနေတာကိစ္စမရှိဘူးဟိုမှာဒဏ်ရာရဖို့ကနေပြီဆိုတာခင်ဗျားတို့ကမသိဘူးမသိတော့ဒကာကျွဲသရကဗျာဒီမရောက်ခင်လေးညံညာမျက်စိနှကွယ်အလင်းရပြီအသွားမမအောင်လို့ဖို့ရည်ရှိမျက်စိနှကွယ်အလင်းရပြီတော့အကောင်မမအောင်လုပ်ဖို့ရည်ရှိတယ်ဆိုတော့အဝိဇ္ဇာသင်္ခါရချုပ်ဖို့ရည်ရှိတယ်။သဘောကျ။ gain ဒါပြအဝိဇ္ဇာသင်္ခါရချုပ်ဖို့ဆိုတော့ရှင်းပြပါတော့မယ်တဲ့။ gain ဒါပြဒကာဓမ္မတို့အခုဇာတိပြိစ္ဆေနေတုန်းကဝိပဿနာရှိပါဆိုလို့ဘယ်သူမှတိုက်တွန်းလို့ရမှာမဟုတ်ဘူး။သဘောကျ။ဒါပြအခုအချိန်မှပြင်ဒကာဓမ္မတို့ဇရာရေရောက်နေပြီ။မရောက်သေးဘူးလား။အင်းဗျာဒီရဲ့ရောက်ပါဗလားလို့မေးတော့ဘုံမလဲသေးဘူးဗျာဒါကြောင့်ကြရားဘွယ်လမ်းနေကြီးတယ်ဒါဖြင့်ဘယ်ချိန်ကျိုးစားရမှာလဲဆိုတာတကယ်သိအပိုင်းချားလေးမှိုက်စမ်းပါဒရာကဟောဒီဗျာဒီမရောက်ခင်ဒရာကဆရာဘုန်းကြီးပေးနေတာလည်းဘယ်ချိန်မှာလဲဒီကလည်းမရောက်ခင်ပေးနေတာပဲဒကာဓမ္မတွေကလည်းဒါရကဗျာဒီမရောက်ခင်လေးတွေယူဆိုင်တာရှေ့ချိန်တွေမျောလဲနေရှိပါရဲ့လားသို့တော်ခန္ဓာကိုယ်ကအဲဇရာကနေဗျာဒီသွားမှုသွားမှုကရက်စဲနေသလားသွားရင်မယူရမှာပဲလားသိသိချာချာညာနဲ့စဉ်းစားပါသွားရင်ယူရမှာနော်
လွယ်လာရလားအဲဒါကြောင့်ခင်ဗျားတို့ကလက်ပြင်သပက်တွေပါနေနဲ့လာရင်းနေကြီးတွေကသူ့အမှန်သွားနေတာကိုခင်ဗျားတို့ကသင်ပြီးကြလားလက်ပြင်ဆိုပြီးကြလားအဲလက်ပြင်နေထွက်ဆိုတော့နေကိုခင်ဗျားတို့ကလက်ပြင်လာထွက်နေရင်းတွေကအမှန်သွားနေတာကဗတ်မိရင်မှခန္ဓာရဲ့မိရင်မှမဟုတ်ဘူးခန္ဓာရဲ့လက်ပြင်ပြာရိပဲခုနိုင်တယ်နေရင်းတွေကခင်ဗျားတို့ကလက်ပြင်သပက်ဆိုတော့နေရပြောနေနေလာတော့ခင်ဗျားတို့ကဘာအောင်ပြန်ရှင်းကြည့်နေမှာပဲနေလာတော့ခင်ဗျားတို့ကဒီလောက်ဆိုင်နေတဲ့ခန္ဓာကိုယ်လားအဲ့တော့ခင်ဗျားတို့ကနေလာတိုင်တယ်ပြီးမျက်ပြင်နေထွက်တော့လက်ပက်နေထွက်တော့ねနေထွက်ပြောနေတာဥပအောင်ညာအဲ့တော့ခင်ဗျားတို့ ਨੇ နေနဲ့တူသလားဟုတ်ကဘာပြတ်မှပြတ်မှခင်ဗျားတို့ကမျက်ပြင်တစ်ပက်ပြတ်မှအဲ့ဒီတော့ဇရာကဗျာဒီအခုမှလဲဒဂရမတို့တစ်ချက်တိမ့်လိုက်ရင်ဘိုင်းနဲ့လဲလဲလို့ချင်းချင်းငမန်းထတော့မယ်ငမန်းထရင်ခုဆရာလက်လွှတ်ရမယ်သေဘွဲရောက်တော့မယ်ဒါကြောင့်ဒဂရကျွေအချိန်မစွဲလိုက်ပါနဲ့ဆိုတာဟောတဲ့မောတဲ့ညာရောက်ကြတိုင်းဒါဖြင့်ဇရာကဗျာဒီမရောက်ခင်လေးအလုပ်လုပ်ကြဘူးဘယ်ချိန်လုပ်လို့မှာပါလိမ့်အဲ့ဒီအချိန်လမ်းကွယ်လေးဆရာဘုန်းကြီးကပြပေးဒီလံကွယ်မှာခင်ဗျားတို့မလိုက်မှုဆိုလို့ရှိရင်နောက်ဆုံးလုံးကံပွဲပြန်နှွှဲတော့နောက်ဆုံးလုံးကံပွဲပြန်နှွှဲရမယ်မနှွှဲရပဲဘူးလားဆုံးလုံးကံပွဲလံတော်လွယ်ကိုဖြင့်ခင်ဗျားတို့လုံးကြအောင်ပါပဲဆုံးလုံးကံလံတော်လွယ်ကိုလေဘုရားသင်္ခါရပြန်လို့နေမယ်ပြန်လို့ရင်ချော်လဲတဲ့ပွဲပြန်ရောက်တော့မယ်အဲ့ဒါကြောင့်နောက်ချော်လဲတဲ့ပွဲပြန်မရောက်ခင်ဥပါဝင်ဣဇရာနဲ့ဗျာဒီမရောက်ခင်လေวิปัสสนาลงเลยซะมาครับเชื่อมั้ยครับเบเน่เบไม่ยกขึ้นมาเลยครับสราเนี่ยสราก็ตั้วတော့ตั้วနေတယ်เว้ยญาติผู้ไม่ยกขึ้นเลยพ่อเนี่ยไม่ยกขึ้นเลยสรอกดีเตียรบัวลงมาแน่ติญญาติธรรมชื่อแน่ติญดีเตียรบัวไม่ลาไหนเลยหลูชื่อเลยอุ้มแม่ญาติบัวน้วยอ่ะแล้วเนี่ยตบจ้ะเอ้อล่ะเจ้าဒီနေ့ကစလို့ဒီစင်ကစလို့ဆိုတာအကောင်းဆုံးပဲရှင်းမလားဒါရင်ဝိဇ္ဇာကနဲ့ဝိဇ္ဇာဝိဇ္ဇာဖြစ်ဖို့သင်္ခါရအသင်္ခါရဖြစ်ဖို့လောက်ကြဆိုတော့ဒီသရခန္ဓာကိုကြည့်ခင်ဗျားတို့ဝေဖန်ရမယ်သရဘယ်နှပါးရှိသရုံးလို့မေးတဲ့အခါကျတော့ရှင်းဖြင့်သရဆိုတဲ့တရားပေါင်းခေါ်တော့သရဖြန့်လိုက်တော့ခန္ဓာ၅ပါးပြန်ရဖြန့်လိုက်တော့ဘာပြန်ရအဲ့ဒီခန္ဓာ၅ပါးကိုညံသွင်းပါဒီခန္ဓာ၅ပါးဘာလို့ကညံသွင်းရမယ်တဲ့ဇရာခန္ဓာကိုယ်ကြီးကိုဖြာရင်းမရောက်ခင်ညံသွင်းရမယ်ဇရာခန္ဓာကိုယ်ကိုဖြာရင်းမရောက်ခင်ပုပ္ပဘာကမဲ့ဆိုတဲ့ဥပက္ခဏမဲ့ညံသွင်းရမယ်သဘောကျဒီကအချိန်ပါသောမှဖြာရင်းကြတော့သွင်းလို့ရတယ်မရဏကြတယ်ဒီကအချိန်မပိုင်ရင်တော့မရတော့ဒီခန္ဓာ၅ပါးကိုဒကာရမတွေကဗာသစ္စာတုံးတို့မြဲလိုက်တယ်။အိုးဖုတ်လိုက်ကြဒကာရမတို့ငါကကဇရာကိုသူကခန္ဓာ၅ပါးလောက်လိုက်။ဇရာကိုကဗာသစ္စာသူ့ပြန်လိုက်တော့ဗာတွေပြန်လိုက်။ဒုက္ခသစ္စာပြန်ပြန်လိုက်။သဘောပါဗလားတခြားကအပြန်နာလားသူ့ကိုပဲပြန်လိုက်တာ။ဩဒါဖြင့်ဇရာဆိုတာလေဥပါဒဇရာတွေပါဒီအပါဒအဲ့ဒါတွေကတံဝေကပဲဟောတာအခုကဝိပဿနာပဲဟောမှာဖြစ်နေလို့ဇရာခန္ဓာပဲနှပါလို့ယုတ်ဣဇရာနိုင်ဇရာလို့ရှိနေတော့ခန္ဓာ၅ပါးပြည့်သွားတာပေါ့သဘောကျအဲ့ဒီခန္ဓာ၅ပါးဘာသစ္စာအဲ့ဒါကြောင့်ပေါ်လဲဒုက္ခသစ္စာရှိပါခန္ဓာ၅ပါးတစ်ပါးပါကိုပြည့်လဲဒုက္ခသစ္စာရှိပါပြည့်လဲဒုက္ခသစ္စာရှိပါပေါ်လဲအဲခန္ဓာငါးပါးရဲ့ဝိညာဘောလည်းဘယ်နဲ့လောက်ကြာမလဲပြည့်လေဒုက္ခသစ္စာပြည့်လေဟောဒုက္ခပြည့်ဒုက္ခပြတ်တာပဲရှုပေးရှုပေးလိုက်တဲ့အခါကျတော့ငကူကအဲဒီခန္ဓာကြီးဟာလူခန္ဓာကောင်းတယ်လို့ထင်တဲ့ဥစ္စာအခုတော့ဒုက္ခသစ္စာမြင်တော့မကောင်းဘူးဆိုတာဖြစ်မသွားဘူးမကောင်းဘူးဆိုတာဖြစ်သွားတဲ့အခါကျတော့ခொနဲ့ကဒီတဲ့မဲ့ငါးပါးထဲမှာအဝိဇ္ဇာမရှိလို့ဝိဇ္ဇာဆိုတဲ့တမာဒိဋ္ဌိပေါ်လာပေါ်လာသေးဘူးလားအဝိဇ္ဇာကဝိဇ္ဇာဖြစ်မသွားသေးဘူးဖြစ်သွားပြီတရားဓမ္မတော့အင်းမျက်လုံးလေးတော့မြင်မေးမျက်လုံးတော့မြင်ပြီဒုက္ခသစ္စာလို့ဇရာခန္ဓာကြီးကိုသိချင်မြင်ပြီဘာသစ္စာလို့မြင်လဲအ
အဲ့ဒါကြောင့်စိတ်ရှိတဲ့ပုဂ္ဂိုလ်ကလည်းစိတ်ဒုက္ခသစ္စာရှိဝေဒနာရှိတဲ့ပုဂ္ဂိုလ်ကစိတ်ဒုက္ခတော်ပါရှိသတိပ္ပံ၄ပါးနဲ့ဝင်သားကြီးပဲသစ္စာကိုရှိရင်သတိကြံတဲ့သစ္စာသတိပ္ပံ၃ပါးသစ္စာနဲ့အကုန်လုံးဝင်တာပဲဒါကြောင့်ရှင်သာရိပုတ္တရာကသင်္ဟတိဗရောပမ၃ပါးသင်္ချီယာကသစ္စာရှိရင်၃ပါးတယ်ဆိုတာရင်းမိလားဒါဒါဖြင့်ဝေဒနာလေးဖြစ်တဲ့သစ္စာနဲ့ဗာသစ္စာစိတ်ကလေးဖြစ်ပြည့်တွေ့ကြံဖြစ်တာလည်းဘာသစ္စာပြတ်တာလည်းဟုတ်တယ်ဒီလိုသိသွားပြီသရဝါကိုပြန်ပြီးဖွင့်ကြည့်လိုက်တဲ့အခါဒုက္ခသစ္စာလည်းသိသွားတော့မသိတာကအဝိဇ္ဇာသစ္စာကိုသိတာကဝိဇ္ဇာဖြစ်တယ်တော့သူသိခြင်းလို့သိရတာလားဆိုတော့သူကနှစ်ယောက်ပေါင်းလို့သမာဓိရှိနေသမာသင်္ကပ္ပပေါင်းပြီးနှစ်ယောက်ပေါင်းပြီးကြည့်လို့သိတာသမာသင်္ကပ္ပဒီနေရာမှာဒီနေရာမှာဒုက္ခသစ္စာပါလို့ခောက်ပြလို့သမာဓိရှိကမြင်တာကိုသဘောကျဒါကြောင့်ပညာမဲ့ကင်တစ်ခုပေါင်းကြည့်မှသာလင်ဒုက္ခသစ္စာဆိုတာသိတယ်ပညာမဲ့ကင်တစ်ခုပေါင်းကြည့်မှပေါ်ပြီနော်ကောင်းပြီဒါပြန်မျက်စိနှစ်ကွင်းလင်းရပါလားရပြီမျက်စိနှစ်ကွင်းလင်းရတဲ့ပုဂ္ဂိုလ်သွားမိသွားရသွားမလားတဲ့မဲ့ကင်လမ်းမတော်ဘောသွားမလားဟောမဲ့ကင်လမ်းမတော်ဘောသွားသောကြောင့်တဲ့ဒီအရေကိုဒကာဓမ္မတွေကစဉ်းစားပါအဖြစ်တယ်ဒုက္ခသစ္စာပြတ်တယ်ဒုက္ခသစ္စာလို့သိတာကသမာဓိရှိနေသမာသင်္ကပ္ပဒီနေရာမှာအဲတတိထာရဝရိယစိုက်တာတည်ကြည်တာတွေကဒကာဒကမတို့သိတဲ့စဉ်သတိဝရိယပြင်သမာဓိပေါ့ဗျာဟောဒီသမာဓိမဲ့ကံ၃ပါးရှိဟူသောနမတော်ပေါ်လဲခင်ဗျားတွေရောက်ပါပြီသဘောကျအဲသစ္စာမြင်လို့မဲ့ကံလမ်းမကြီးပေါ်လာပြီသစ္စာမြင်တာဒီသက္ကံလမ်းမတော်ပေါ်တာအတူတူပဲသဘောကျလားအဲ့တော့လေလမ်းမတော်ပေါ်တဲ့ကခုနကအင်းသွားမိသွားရသွားတဲ့အင်းပုံညာပိသင်္ကာရပြုပြီးအပုံညာပိသင်္ကာရတွေနဲ့ဆူတောင်းတဲ့လို့လုတ်ပါအောင်မလုတ်တော့ဘူးဒီပုဂ္ဂိုလ်ဒီမဂ္ဂင်၅ပါးပြီးတော့ကိုယ်ပိုင်ကိုရလိုက်တဲ့အတွက်မျက်စိမြင်ပြီးမျက်စိနှကွင်းလဲလင်းရပါပြီဟုတ်လားသွားမိသွားရတော့သွားပါဦးမလားဒုက္ခသစ္စာရဲ့သူသွားပါအောင်မလားဘုရားတွေလိုချင်တဲ့လေကိုမသွားတော့မကင်၅ပါးလမ်းမတော်ကြီးပေါ်ခင်ဗျားတို့ရောက်ပါပြီသင်္ခါရတွေချုပ်သွားပြီမချုပ်သေးဘူးလားအဲဒီဘုံသွားကျင်သေးတယ်ဒီလိုရှင်ရမှတ်တယ်နဲ့မသွားကျင်ဖြင့်ခေါင်းငါသင်္ခါရနှစ်ခုမချုပ်သေးဘူးလားချုပ်တော့ဖြင့်နဲ့အဝိဇ္ဇာချုပ်ရင်သင်္ခါရချုပ်တာဒီမကင်၅ပါးပဲဒီမကင်၅ပါးလုံးရှင်ရင်ဖြင့်မျက်စိနှကွင်းလဲလင်းရ။ရမ်းလည်းမသွားတော့ဘူး။ဒုက္ခသစ္စာကိုရမ်းသွားပါဦးမလား။ဒါကြောင့်သူတို့နှစ်ခုနဲ့ဒီကန္နာကြီးဒုက္ခသစ္စာလို့တဘာဝကိုစိုက်ရှု။စိတ်ကြရင်စိတ်ရှု၊စိတ်တဏှုကနာလည်းရှုပေး။ဝေဒနာကြရင်ရုပ်ကြရင်ရှုပေးတော့ဘာသစ္စာတွေတွေ့။အဲဒုက္ခသစ္စာတွေတွေ့ဒုက္ခသစ္စာပေါ်၌တည်ကြည်တော့ဟိုးတဲ့မကင်၅ပါးလမ်းမတော်တရားကြီးပေါ်လာတော့အရင်တော့ကိုယ်ဆောင်တဲ့လမ်းတွေဟုတ်သေးရဲ့ကဲသင်္ခါရလုတ်တွေကလုတ်ဖြစ်သေးရလားအဲဒီလိုမလုတ်ဖြစ်တဲ့အတွက်ဒီပုဂ္ဂိုလ်ဒီကချော်လဲเสียဒီဘက်ကဇာတိကြီးချုပ်မချုပ်သနာဥပါရံကာမမလာပဲနဲ့ဇာတိပဲနဲ့တော့ချိုးရတော့မှဆိုတော့မသေးကြဘူးလားဒါကြောင့်ဒကာဓမ္မတွေသတိပေးရအဲလမ်းကွယ်လေးစီတော့များများခွဲလိုက်ပါဖြစ်ဖြစ်ရှုပေးပါဒုက္ခသစ္စာလို့ရှုပေးပါယူတဲ့အခါကျလို့ရှိရင်ယခုဘဝချော်တဲ့အဝိယခုဘုရားမသိအောင်ခုံးတဲ့အဝိဇ္ဇာနဲ့ယခုဘုရားထောင်ထဲချပြီးချော့ထားတဲ့တဏှာကလာသေးရဲ့ဒီဘုရားအဝိဇ္ဇာတဏှာကမချုပ်လားအဲအဝိဇ္ဇာတဏှာကချုပ်တဲ့အစ်စ်ချုပ်ဖို့တော့မကင်ရှင်းပါပြည့်အောင်လုပ်ကြပေါ့ဗျာအဲဒီလောက်ဆိုရင်မင်းစိနှကွန်းတော့ရေးမြင်ပါပြီတဲ့ပူစရာမရှိပါဘူးဒါဖြင့်ဒီဘုရားချော့ရတဲ့တဏှာဒီဘုရားကိုမသိအောင်ခုံးတဲ့အဝိဇ္ဇာကောမချုပ်သေးဘူးဘယ်နဲ့ရောက်ဆုံးဒုက္ခသစ္စာမြင်တယ်ဝိဇ္ဇာနဲ့အတ္တင်္ဂဒအလုတ်ကိုလုံနေလို့အတ္တင်္ဂဒအလုတ်ကိုမလုတ်သေးဘူးလားလုတ်တော့တဏှာနဲ့ဝိဇ္ဇာနဲ့ကဏဘယ်နဲ့နေတာဝိဇ္ဇာတဏှာထုတော့ဥပါဒံကံစာတိစရာမရဏတွေအော်နောက်ချော်လဲစရာအဲနောက်တန်ရရစရာနောက်နမ်းမန်းကြွစရာနောက်သေးဘောဝင်စရာအဲ့ဒါပဲနဲ့ကြောင့်တော့ဆိုပြီးမျက်စိနှကွင်းအလင်းရပြီးလမ်းသွားမှန်လို့မျက်စိနှကွင်းအလင်းရပြီးတော့
အမျိုးရှိနှစ်ခွင်းလဲရတာကဝိဇ္ဇာနဲ့ဒီသမာဓိနဲ့သမာသင်္ကပ္ပအဲလမ်းသွားမှန်တာကခုနကတတိတို့ဝရိယတို့သမာဓိတို့ပေါ်လာတဲ့ဇွဲတတိကလည်းထားပါဘူးဓမ္မကောင်းလားသမာဓိရှိတဲ့ပုဂ္ဂိုလ်ကဒီလမ်းမှာကောင်းတော့မနောက်လမ်းသွားမယ်လို့ဆိုကြလို့လေလားဝရိယရှိတဲ့ပုဂ္ဂိုလ်လည်းဒီလမ်းမှာမသေးရမ်းနဲ့တန်တလမတော်တော့ဘူးဆိုပြီးအားမဆိုင်ဘူး။အဲဒါကြောင့်ဓမ္မတို့မြတ်ကျင်၅ပါးပုဗ္ဗဘာဂမဲ့ရရင်သူမက်ကအလိုလိုလာမှာ။ဒါကြောင့်ဒီခန္ဓာ၅ပါးတော့ကဖြစ်ဖြစ်နေအောင်ဒုက္ခသစ္စာဖြစ်ဖြစ်နေအောင်ရှိပါ။ဒီကကြက်လာလို့ရှိရင်ဖြစ်ဖြစ်မောင်းရှိပါ။အဲဒီကကြက်လာလို့ရှိရင်ဒီဖြစ်ဖြစ်တွေကိုဆုံးပြီးကြအောင်ရှိလို့ရှိရင်လည်းဝိညာဉ်ဓာတ်မရှိတဲ့နေရာ၊သရာမရှိတဲ့နေရာ၊ဓာတ်တော့မရဏမရှိတဲ့နေရာဆိုတော့ဘေးလေးလေးလွတ်ပြီးထောင်မှကျွတ်တဲ့နေရာကိုမြင်အောင်လုပ်ပါလုံးမမြင်ပါနှမရဲ့မြင်ကြအကြောင်းရှိဘူးရှင်းမလားဒါဖြင့်ဒီခန္ဓာ၅ပါးဒုက္ခသစ္စာဒီရ၅ပါးကမဂ္ဂသစ္စာဒီကရယခုဘုရားလက်စားကဝိဇ္ဇာဒနာတွေကမဆုံးသေးဘူးအဲ့ဒါကသမှုရသေးတာနောက်လာမယ့်ဇာတိသေးစရာသေးပြာသေးမရဏသေးလွတ်သွားတာကနိရောဓသစ္စာပြန်မလား။ဒါရင်ဒီနေ့ကြီးစင်းတော်ကြပြီ။